အခုလိုကျမရဲ့နိုင်ငံရေးပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့မူဝါဒသဘောတရားတွေကိုဧပြီလ1ရက်နေ့မှာကျင်းပမယ့်ကြားပြရွေးကောက်ပွဲမတိုင်မီတင်ပြခြင်းဟာပြည်သူတွေရဲ့အခွင့်အရေးတရားကိုအသိအမှတ်ပြုလိုက်ခြင်းဖြစ်ပါတယ်။မဲဆန္ဒရှင်များသာမကနိုင်ငံသူနိုင်ငံသားအားလုံးအနေနဲ့မိမိတို့ကိုကိုစားပြုလိုကြတဲ့ပါတီအဖွဲ့အစည်းပုဂ္ဂိုလ်တွေကိုလေးလာသုံးသပ်ပြီးဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်ကိုထောက်ခံရွေးချယ်မယ်ဆိုတာဆုံးဖြတ်ပိုင်ခွင့်ရှိပါတယ်။ဒီမိုကရေစီအခြေခံမူအရပြည်သူတွေရဲ့ဆုံးဖြတ်ချက်ကိုလက်ခံမှာဖြစ်တဲ့ကျမတို့ပါတီရဲ့နိုင်ငံနဲ့ပြည်သူတွေအတွက်ထားတဲ့ရည်မှန်းချက်တွေကိုအနှစ်20ကျော်ကင်ဆွဲခဲ့တဲ့မူတွေနဲ့တွဲပြီးရှင်းပြကြပါမယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့အဓိကရည်ရွယ်ချက်တွေအနက်ထိပ်တန်းတင်ထားတဲ့ကိစ္စ3ရပ်ကတော့တရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတို့ဖြစ်ပါတယ်။တရားစီရင်ရေးစနစ်ကိုအစိုးရရန်တရားအောင်သွတ်သွင်းခဲ့ပြီးမီဒီယာတွေကိုအစိုးရပိုင်ဖြစ်ပြောင်းတာချုပ်ကင်လာခြင်းတင်းကျပ်တဲ့မီဒီယာနဲ့စင်ဆာစည်းကမ်းဥပဒေတွေပြဋ္ဌာန်းပြီးပြည်သူတွေရဲ့လွတ်လပ်စွာပြောပိုင်ခွင့်ရေးပိုင်ခွင့်ကြားပိုင်ခွင့်ဆန္ဒဖော်ထုတ်ပိုင်ခွင့်တွေကိုရုပ်သိမ်းပစ်ခဲ့ခြင်းစတဲ့နီလန်းစုံနဲ့တရားဥပဒေစိုးမိုးမှုကိုခြေဖြတ်ပစ်ခဲ့တာပြည်သူလူထုဘဝမှာအကြောက်တရားကသာလွှမ်းမိုးခဲ့ပါတော့တယ်ပြည်သူလူထုဘဝအကြောက်တရားကလွတ်မြောက်ပြီးလူအခွင့်အရေးမရသေးတဲ့အထိတော့ဒီမိုကရေစီစနစ်ထွန်းကားခိုင်မြဲနိုင်မှာမဟုတ်ပါဘူးဥပဒေစိုးမိုးမှုရှိမှသာပြည်သူတွေဟာဥပဒေရဲ့အကာအကွယ်ကိုအမှန်တကယ်ရနိုင်ပြီးလွတ်လပ်မှုရဲ့အရာသာကိုအမှန်တကယ်ခံစားနိုင်ကြမှာဖြစ်ပါတယ်။ဥပဒေစိုးမိုးရေးရှိခြင်းသည်တာမန်လူများနိုင်ငံတော်ဝန်ထမ်းများနဲ့နိုင်ငံရေးသမားအားလုံးတို့မိမိတို့ရသင့်ရထိုက်တဲ့အကာအကွယ်အစောင့်ရှောက်ပေးမှာဖြစ်ပါတယ်။အာဏာရှိတဲ့ပုဂ္ဂိုလ်အဖွဲ့အစည်းအကြီးအကဲတွေကတစ်ချက်လွတ်အမိန့်နဲ့ဘယ်သူကိုမှအရေးယူအနိုင်ကျင့်နိုင်မှာမဟုတ်ပါ။ဒါမှဒီမိုကရေစီလက်ခိုင်မာထွန်းကားတယ်လို့ဆိုနိုင်ပါမယ်။ဥပဒေစိုးမိုးရေးအတွက်ကျမတို့ဘယ်လိုလုပ်ကြမလဲပြည်သူတွေကိုဖိနှိပ်ထားတဲ့ခက်နဲ့မလျော်ညီတော့တဲ့ဥပဒေအချို့ကိုမဆိုင်မတွဖျက်သိမ်းပစ်ကြရပါမယ်ပြည်သူတွေကိုအကာအကွယ်ပေးတဲ့ဥပဒေတွေကိုပြဋ္ဌာန်းရွေးဆွဲကြရပါမယ်တရားစီရင်ရေးစနစ်ကိုလွတ်လပ်အောင်ထားပြီးတမာတမတ်ဖြစ်အောင်ပြုပြင်ရပါမယ်စာနယ်ဇင်းလွတ်လပ်ခွင့်အပြည့်အဝပေးရပါမယ်ပြည်သူလူထုကိုကူညီပေးမဲ့ဥပဒေအထောက်အကူပြုကွန်ရက်တွေတိုးချဲ့ရပါမယ်တရားစီရင်ရေးမန်တိုင်ဟာဒီမိုကရေစီသဘောထားနဲ့ကိုက်ညီတဲ့ဥပဒေပြုမန်တိုင်အုပ်ချုပ်ရေးမန်တိုင်တို့နဲ့လွတ်လပ်စွာရပ်တည်နေစေရပါမယ်။တရားစီရင်ရေးမန်တိုင်ဟာအုပ်ချုပ်ရေးမန်တိုင်ရဲ့အပေါ်မှာအမြဲရှိနေမှာဖြစ်ပြီးဥပဒေနဲ့ညီစွန်းတဲ့အုပ်ချုပ်သူလူပုဂ္ဂိုလ်အဖွဲ့အစည်းမှန်သမျှကိုတရားစီရင်ပိုင်ခွင့်ရှိစေရပါမယ်။ဥပဒေအရပြစ်မှုထင်ရှားပြီးစီရင်ခြင်းမရှိသေးရင်ဘယ်သူကိုမဆိုအပြစ်ကင်းတယ်လို့မှတ်ယူရမှာပဲဖြစ်ပါတယ်။လွတ်လပ်ရေးနဲ့ဖွားဘက်တော်ဖြစ်ပါလာတဲ့ပြည်တွင်းစစ်ဟာကျမတို့နိုင်ငံမှာဒီနေ့အထိလောင်မြိုက်နေစေဖြစ်နေပါတယ်။1949ခုနှစ်မှာအမျိုးသားခေါင်းဆောင်ကြီးများရုတ်တရက်လုတ်ကြံခံရပြီးကတည်းကစတင်ခဲ့တဲ့တိုင်းရင်းသားမျိုးနွယ်များအကြားတန်တရားပွားခြင်းနိုင်ငံရေးအယူဆမတူသူများအကြားသဘောထားကွဲပြားခြင်းစတာတွေကိုစပွဲဝိုင်းမှာတွေးဆုံညှိနှိုင်းဖြေရှင်းမှုမပြုနိုင်ကြသေးပဲလက်နဲ့အားကိုအင်အားသုံးဖြေရှင်းဖို့ကြိုးစားနေကြခြင်းဟာခဏအထိပဲဖြစ်ပါတယ်ဒါအပြင်ဥပဒေစိုးမိုးမှုမရှိတာကလည်းပြည်တွင်းစစ်မီးကိုအရှိန်မြင့်စေခဲ့ပါတယ်။တိုင်းရင်းသားတွေရဲ့လုံခြုံမှုနဲ့အခွင့်အရေးတွေကိုအကာအကွယ်မပေးနိုင်ခဲ့ပဲပြည်တွင်းစစ်ရဲ့ဆိုးကျိုးတစ်ခုအဖြစ်စစ်အာဏာရှင်စနစ်ကိုသာပေါ်ပေါက်စေခဲ့ပါတယ်။ပြည်တွင်းစစ်မီးတောက်ကိုအမြန်ဆုံးနှိမ့်တပ်ပြီးငြိမ်းချမ်းအောင်လုပ်နိုင်မှသာနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်တည်ဆောက်နိုင်မှာဖြစ်ပါတယ်။ပြည်တွင်းစစ်ရပ်ဆိုင်းပြီးငြိမ်းချမ်းစေရေးအတွက်အဆင့်30ဆောင်ရွက်ပါမယ်။ပထမအဆင့်အနေနဲ့ကတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရပ်စဲရပါမယ်။ဒုတိယအဆင့်အနေနဲ့နိုင်ငံရေးအရာဆွေးနွေးပွဲတွေကျင်းပပြီးညှိနှိုင်းအဖြေရှာကြရပါမယ်။တတိယအဆင့်အနေနဲ့တိုင်းရင်းသားတွေလိုလားနေတဲ့အတိုင်းပင်လုံရဲ့အခြေခံမူဖြစ်တဲ့တန်းတူညီမျှမှုကိုယ်ပိုင်အုပ်ချုပ်ရေးပြဋ္ဌာန်းခွင့်ဖွဲ့စည်းပုံအခြေခံဥပဒေအရလွတ်လပ်စွာဆုံးဖြတ်နိုင်ခွင့်စတာတွေကိုအခြေခံတဲ့ပြည်ထောင်စုနိုင်ငံစစ်တည်ထောင်နိုင်ဖို့ဘုံဥတီချက်ထားပြီးကြိုးပမ်းရပါမယ်။ကျမတို့တိုင်းရင်းသားညီကိုမောင်နှမတွေဟာခွဲထွက်ရေးကိုလုံးဝမလိုလားပဲစစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုကြီးကိုသာလိုလားတယ်လို့ကျမတစ်ထစ်ချယုံကြည်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းထွက်ခဲ့ပြီးကတည်းကဒီဥပဒေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသဘောမတူတာကြေညာခဲ့ပြီးပြုပြင်ရမယ့်အချက်တွေကိုထောက်ပြခဲ့ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ပါတီဆွဲအဖွဲ့ဆွဲပုဂ္ဂိုလ်ဆွဲတွေမထားပဲနိုင်ငံအကျိုးကိုသာရှေ့ရှုတဲ့စိတ်ဓာတ်နဲ့ညီညွတ်တဲ့တပ်မတော်အင်အားစုအပါအဝင်လွှတ်တော်ကိုယ်စားလှယ်အားလုံးကညှိညှိနှိုင်းနှိုင်းလုပ်သွားကြရမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့စစ်တပ်နဲ့နိုင်ငံတကာမှာရှိတဲ့နိုင်ငံအသီးသီးရဲ့စစ်တပ်များဟာနိုင်ငံကာကွယ်ရေးအတွက်အဓိကအင်အားစုဖြစ်တယ်ဆိုတာကိုအငြင်းပွားဖို့မရှိပါဘူး။
မြန်မာနိုင်ငံရဲ့နိုင်ငံရေးအတွေ့အကြုံနဲ့တွေ့ကြုံခဲ့ရတဲ့ဖြစ်စဉ်များအရလက်ရှိမြန်မာနိုင်ငံကိုဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်ကြရမှာတပ်မတော်ဟာမပါမဖြစ်ပါရန်လိုအပ်တယ်လို့ကျွန်မယုံကြည်ပါတယ်။ကျွန်မရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းတည်ထောင်ခဲ့တဲ့တပ်မတော်ဟာနိုင်ငံတော်အကျိုးအတွက်ဆောင်ရွက်ဖို့အစဉ်အမြဲအစဉ်သင့်ရှိမယ်လို့လည်းကျွန်မယုံကြည်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုတာပြည်သူနဲ့အုပ်ချုပ်သူတို့ကြားမှာထားရှိတဲ့ပြည်ရင်ဖြစ်တယ်ဆိုတဲ့အတိုင်းလိုအပ်တဲ့အခါတွေမှာပြင်ဆင်ခြင်းပြောင်းလဲခြင်းပယ်ဖျက်ခြင်းတို့ကိုပြုလုပ်ကြရမှာဖြစ်ပါတယ်။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေဟာဒီမိုကရေစီစံနှုန်းနဲ့မကိုက်ညီတာကိုတွေ့မြင်နေရပါတယ်။ထင်ရှားတဲ့ဥပမာတစ်ခုပေးရမယ်ဆိုရင်ပြည်သူတွေကိုပြည်သူကတင်မြှောက်တဲ့ရွေးကောက်ခံကိုယ်စားလှယ်တွေကအုပ်စိုးခြင်းကသာဒီမိုကရေစီရဲ့အနှစ်သာရဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေမှာရွေးကောက်ခံမဟုတ်တဲ့လွှတ်တော်ကိုယ်စားလှယ်25%ပါဝင်နေတာကိုပြည်သူတွေအသိဖြစ်ပါတယ်။ဆိုလိုတာကလက်ရှိလွှတ်တော်အသီးသီးမှာပြည်သူတွေရွေးကောက်ထားခြင်းမဟုတ်တဲ့လွှတ်တော်ကိုယ်စားလှယ်တွေပါဝင်နေတဲ့အတွက်ဒီမိုကရေစီမူများနဲ့မကိုက်ညီပါဘူး။မြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေမှာပြင်ဆင်သင့်တဲ့ပုံမှန်များကိုပြည်သူတွေကိုအသိပေးထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာ1988ခုနှစ်ဒီမိုကရေစီအရေးတော်ပုံကြီးပြီးတဲ့နောက်မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီစနစ်ပေါ်ပေါက်လာရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့ရတာနှစ်ပေါင်း20ကျော်အဖိနှိပ်ခံဘဝနဲ့ကြိုးပမ်းရုန်းကန်ခဲ့ရတာကိုပြည်သူတွေအသိဖြစ်ပါတယ်။အဖွဲ့ချုပ်ရဲ့တစ္ဆာရှိအဖွဲ့ဝင်တွေအလုပ်ထုတ်ခံရတာရှင်းနေတွေလိုင်စင်ရုပ်သိမ်းခံရတာဆရာဝန်တွေလိုင်စင်ရုပ်သိမ်းခံရတာမတရားဖမ်းဆီးခံရပြီးအမြင့်ဆုံးပြစ်ဒဏ်တွေချမှတ်ခံရတာတွေကြောင့်မိမိတို့လူမှုဘဝတွေပျက်စီးမိသားစုစီးပွားရေးတွေပျက်စီးခဲ့ရပါတယ်။ဘယ်လိုပဲဖြစ်ဖြစ်အဖွဲ့ချုပ်အဖွဲ့ဝင်တွေဟာမိမိတို့ရဲ့ယုံကြည်ချက်ကိုဆက်လက်ထိန်းသိမ်းပြီးပြည်သူတွေအတွက်အဖွဲ့ချုပ်အတွက်ရပ်တည်ခဲ့ကြပါတယ်။အဖွဲ့ချုပ်အနေနဲ့နိုင်ငံတကာနဲ့ဆက်ဆံမှုချောမွေ့ပြည့်ပြီးပြည်သူများအတွက်အကျိုးရှိစေမယ့်ဆက်ဆံပေါင်းသင်းမှုကိုတိုးမြှင့်ဆောင်ရွက်ခဲ့ပါတယ်။စီးပွားဖွံ့ဖြိုးတိုးတက်ပြီးဒီမိုကရေစီစနစ်ထွန်းကားနေတဲ့နိုင်ငံများနဲ့သာမကအိမ်နီးချင်းနိုင်ငံများနဲ့လည်းမိဝေမပြတ်ဆက်ဆံရေးကိုထူထောင်နိုင်ခဲ့ပါတယ်။မိမိနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံတကာရဲ့လိုအပ်တဲ့ပံ့ပိုးကူညီမှုများရရှိနိုင်ရေးကိုလည်းဦးစားပေးဆောင်ရွက်သွားမှာဖြစ်ပါတယ်။စီးပွားရေးနဲ့ပတ်သက်လို့လွတ်လပ်မှုတည်ငြိမ်မှုနဲ့လူမှုရေးတရားမျှတမှုတို့ဟန်ချက်ညီပြီးဥပဒေစိုးမိုးမှုကိုအခြေခံတဲ့ဈေးကွက်စီးပွားရေးစနစ်သို့ပြောင်းလဲဖို့လိုရပါမယ်။ဆင်းရဲနွမ်းပါးမှုပပျောက်ပြီးဒေသအလိုက်လူမျိုးများအကြားလူတဦးချင်းရဲ့လူနေမှုအဆင့်အတန်းလူမှုဘဝသိက္ခာမြင့်မားစေဖို့မြန်မာနိုင်ငံအတွင်းမှာနေထိုင်ကြတဲ့လူမျိုးစုအားလုံးတန်းတူညီမျှအလုပ်လုပ်ကိုင်နိုင်ခွင့်ရဖို့အတွက်အလုပ်အကိုင်ဖော်ထုတ်ရေးအလုပ်လက်မဲ့ပြဿနာဖြေရှင်းရေးကိုဥတီဆောင်ရွက်ရပါမယ်။စီးပွားရေးမှာနိုင်ငံတော်ရဲ့ရငွေသုံးငွေဘတ်ဂျက်လူငွေပြနေတာကိုငွေစက်ကူအသစ်တွေရိုက်ထုတ်ပြီးဖြေရှင်းတာမျိုးမဟုတ်ဘဲတခြားနည်းလမ်းတွေနဲ့ဖြေရှင်းရပါမယ်။လက်ရှိငွေရေးကြေးရေးစနစ်ဗန်စနစ်မှာအနှောင်ဖွဲ့အဟံအတားဖြစ်နေတဲ့အချက်တွေကိုဖယ်ရှားရမှာဖြစ်ပါတယ်။နိုင်ငံပိုင်နဲ့ပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေအားလုံးဖွံ့ဖြိုးဖို့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့နိုင်ငံတကာဘဏ္ဍာရေးကော်မရှင်ကမ္ဘာ့ဘဏ်တို့နဲ့ရင်းရင်းနှီးနှီးပူးပေါင်းဆောင်ရွက်သွားဖို့လိုပါတယ်။ NLD ကယခုကစပြီးဒီလိုပူးပေါင်းမှုများကိုစတင်လမ်းစဖော်နေပါတယ်။ပညာရေးပိုင်းမှာလည်းနိုင်ငံသားတိုင်းအရေးအသွေးပြေဝတဲ့ပညာသင်ယူခွင့်ရရှိဖို့မတင်မနေရမူလတန်းပညာရေးကိုကလေးတိုင်းအခမဲ့သင်ယူခွင့်ရရှိဖို့အလယ်တန်းအထက်တန်းအဆင့်အသက်မွေးဝမ်းကြောင်းပညာရဆိုင်ရာကျောင်းတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဖွင့်လှစ်နိုင်ဖို့တို့ကိုဆောင်ရွက်ရပါမယ်။မြန်မာဘာသာစကားအခက်အခဲရှိတဲ့တိုင်းရင်းသားမျိုးနွယ်တွေရဲ့ကလေးတွေအတွက်အထောက်အကူဖြစ်စေမယ့်ပညာရေးလုပ်ငန်းအစီအစဉ်တွေကိုထည့်သွင်းရေးဆွဲရပါမယ်။ပုံမှန်ကျောင်းပညာသင်ယူရန်အခက်အခဲရှိခဲ့တဲ့အရွယ်ရောက်ပြီးကလေးများလူငယ်လူရွယ်များကျောင်းပြင်ပပညာရေးအတွက်အထူးအစီအစဉ်များဆောင်ရွက်ပေးရပါမယ်။ကျမတို့ပညာရေးအဆင့်တန်းဟာနိုင်ငံတကာအဆင့်တန်းကိုလိုက်မီဖို့အင်မတန်မှအရေးကြီးပါတယ်။ဒါမှအခုပြောနေကြတဲ့လူစွမ်းအားအရင်းမြစ်အစစ်အမှန်တွေပေါ်ထွက်လာမှာပဲဖြစ်ပါတယ်။ဆရာဆရာမတွေအရေးချင်းပြေဝဖို့ဟာလည်းအင်မတန်မှအရေးကြီးပါတယ်။ဒီအတွက်ပြုပြင်ဆောင်ရွက်သွားရမှာဖြစ်သလိုသူတို့အရေးချင်းနဲ့ထိုက်တန်တဲ့လစာငွေကြေးရရှိဖို့ကိုလည်းစဉ်းစားပေးရပါမယ်။ပညာရေးပြုပြင်ပြောင်းလဲရမှာလဲလက်ရှိပညာရေးစနစ်မှာတွေ့ကြုံနေကြရတဲ့အတားအဆီးအဟန့်အတားများကိုဖယ်ရှားပြရမှာဖြစ်ပါတယ်။ကျန်းမာရေးပိုင်းအနေနဲ့နိုင်ငံတော်မှာအရေးအသွေးပြည့်ကျန်းမာရေးစောင့်ရှောက်မှုစနစ်ရှိရပါမယ်။အများပြည်သူအထူးဖြင့်ချို့တဲ့နိုင်ငံသူနိုင်ငံသားတွေအတွက်ကျန်းမာရေးစောင့်ရှောက်မှုရဖို့ကျန်းမာရေးအာမခံစီမံကိန်းတွေကိုတည်တံ့အားဖြင့်ထူထောင်နိုင်ရန်
နီလာများရှာဖွေဆောင်ရွက်သွားရပါမယ်။ဆေးပညာသင်ကြားရေးစနစ်ဆေးပညာရပ်ဆေးကုထုံးနည်းဆေးဝါးထုတ်လုပ်ရေးနည်းတွေကိုခေတ်မီတိုးတက်လာအောင်လို့နိုင်ငံတကာကပညာရှင်တွေဆေးပညာဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ရပါမယ်။တောင်သူလယ်သမားများကိုဥပဒေနဲ့အညီလယ်ယာလုပ်ပိုင်ခွင့်လယ်ယာပိုင်ဆိုင်ခွင့်ရဖို့ဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးဆန်စပါးအပါအဝင်လယ်ယာထွက်ကုန်ပစ္စည်းများဈေးကွက်စီးပွားရေးစနစ်နဲ့အညီလွတ်လပ်စွာစိုက်ပျိုးကြိတ်ခွဲရောင်းဝယ်ခွင့်ရဖို့နဲ့တင့်တော်တဲ့ဈေးနှုန်းများရဖို့ကိုဦးစားပေးဆောင်ရွက်သွားရပါမယ်။ကမ္ဘာတစ်ဝှမ်းလယ်ယာထွက်ကုန်ပစ္စည်းဈေးများတက်နေခြင်းကိုသတိပြုပြီးအနာဂတ်ကိုရှေ့ရှုတဲ့လယ်ယာထွက်ကုန်စီးပွားရေးစနစ်ကိုထူထောင်ဖို့လိုပါတယ်။တောင်သူလယ်သမားများရဲ့နစ်နာဆုံးရှုံးမှုများကိုရပိုင်ခွင့်များပြဿနာအရေးကိစ္စရများကိုတောင်သူလယ်သမားအကျိုးအတွက်လွတ်လပ်စွာဆောင်ရွက်နိုင်ဖို့ညီညွတ်သောတောင်သူလယ်သမားအဖွဲ့အစည်းများအားဖွဲ့စည်းခွင့်ပေးသွားရပါမယ်။အလုပ်သမားများရဲ့ရပိုင်ခွင့်များအပြည့်အဝရရှိရေးအတွက်အလုပ်သမားအဖွဲ့အစည်းများဖွဲ့စည်းနိုင်ရေးအလုပ်သမားအခွင့်အရေးကိုဥပဒေနဲ့အညီအကာအကွယ်ရရှိနိုင်ရေးတို့ကိုဆောင်ရွက်သွားရပါမယ်။အလုပ်သမားတိုင်းတရားမျှတမှုတန်းတူညီမျှမှုအခွင့်အရေးရရှိမှုလုပ်ပျော်သောအလုပ်ခွင့်အခြေအနေတူညီသောအလုပ်အတွက်တူညီသောအခကြေးငွေရရှိခွင့်လုခလစာရရှိခွင့်အလုပ်လက်မဲ့ဖြစ်ခြင်းမှအကာအကွယ်ရရှိခွင့်ရစေရပါမယ်။အဓမ္မအလုပ်စေခိုင်းခြင်းကိုတားဆီးပိတ်ပင်ပြီးအပြည်ပြည်ဆိုင်ရာအလုပ်သမားအဖွဲ့ချုပ် ILO ရဲ့ပြဋ္ဌာန်းချက်များနဲ့ညီညွတ်စေရန်အတတ်နိုင်ဆုံးဆောင်ရွက်သွားရပါမယ်။လူငယ်တွေဟာဘယ်နိုင်ငံမှာပဲဖြစ်ဖြစ်တိုင်းပြည်ရဲ့အဖို့တန်ဆုံးအင်အားတွေဖြစ်လို့လူငယ်တွေအတွက်ပညာသင်ကြားရေးအဆင့်အတန်းမြင့်စေဖို့ပွင့်လင်းလွယ်ကူစေဖို့နဲ့ပညာအဆင့်အတန်းနဲ့ကိုက်ညီတဲ့လုပ်ငန်းတွေမှာအလုပ်ကိုင်ရရှိစေဖို့အားပေးဆောင်ရွက်သွားမှာဖြစ်ပါတယ်။အလုပ်ကိုင်တင်များဖန်တီးပေးရင်းနဲ့လူငယ်တွေရဲ့အလုပ်လက်မဲ့ပြဿနာကိုဖြေရှင်းဆောင်ရွက်ပေးရပါမယ်။နိုင်ငံရဲ့အနာဂတ်ဖြစ်ပြီးလူစွမ်းအားအရင်းအမြစ်ဖြစ်တဲ့လူငယ်တွေရဲ့စွမ်းရည်တွေကိုဖော်ထုတ်ပြီးနိုင်ငံတည်ဆောက်ရေးမှာခိုင်မာတဲ့စွမ်းအားစုအဖြစ်အသုံးပြုသွားပါမယ်။ကျောင်းသားများကိုယ်တိုင်ဖွဲ့စည်းတဲ့လွတ်လပ်တဲ့ကျောင်းသားသမဂ္ဂများကိုလည်းဥပဒေနဲ့အညီခွင့်ပြုသွားရပါမယ်။နိုင်ငံရဲ့90%ကအင်အားဖြစ်တဲ့အမျိုးသမီးများရဲ့အခွင့်အရေးများကာကွယ်ရေးလူမှုရေးစီးပွားရေးနိုင်ငံရေးတွင်အမျိုးသမီးများရဲ့အခမ်းကဏ္ဍကိုတိုးချဲ့ရေးတို့ကိုလည်းအလေးပေးဆောင်ရွက်ရမှာဖြစ်ပါတယ်။ယခုကျွန်မတင်ပြသွားခဲ့တဲ့မူဝါဒသဘောတရားတွေအများအပြားကိုကျွန်မရဲ့စီယုံရေးခရီးလမ်းစဉ်တွေတစ်လျှောက်မှာပြောပြဖြစ်ပါတယ်။ဒါတွေကနားထောင်လို့တော့ကောင်းပါရဲ့တကယ်ပဲအကောင့်ထဲပေါ်နိုင်ပါမလားလို့ပြည်သူများကတွေးနေကြမယ်ထင်ပါတယ်။လွယ်လွယ်နဲ့တော့ကျွန်မတို့လိုလားတောင်းတနေတဲ့ပြည်ထောင်စုကြီးထူထောင်ဖို့မဖြစ်နိုင်ပါဘူး။ကျွန်မတို့အားလုံးညီညီညွတ်ညွတ်နဲ့စန္ဒဝရိယစိတ်ဓာတ်ပညာဆိုတဲ့အောင်မြင်ခြင်းတရား၄ပါးကိုစုပ်ကင်ပြီးစ조사သွားကြရင်တော့ဖြစ်နိုင်မယ်လို့ကျွန်မယုံကြည်ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာခက်ခဲတဲ့အလုပ်တာဝန်တွေကိုဇွဲလုံးလနဲ့လွတ်ခဲ့ရတဲ့အတွေ့အကြုံတွေဆယ်စုနှစ်နဲ့ချီပြီးရှိခဲ့လာခဲ့ပါတယ်။နိုင်ငံအတွက်နောက်တစ်ဆင့်တိုးပြီးခက်ခဲတဲ့အလုပ်တွေအောင်မြင်စွာထမ်းဆောင်ပေးနိုင်ဖို့တာဝန်ပေးတဲ့အနေနဲ့ကျမတို့ရဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်များကိုထောက်ခံရွေးချယ်ကြဖို့မြစ်တာရက်ခံပါတယ်။ကျမတို့ရဲ့တစိမ့်ကတော့အနီရောင်အောက်ခံပေါ်မှာရွှေရောင်ခွတ်တောင်းနဲ့ဝဲဘက်ထိတ်ဆွန်းနာမှာတောင်9000ရှိတဲ့ကျယ်ပြူကြီးပါပဲ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုတဲ့စာတမ်းလည်းပါပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုပြည်သူတွေမဲပေးကြပါ။ကျေးဇူးတင်ပါတယ်။